အခုကကျွန်တော်ဒီသချင်းတစ်ပုဒ်ထဲမှာ string တွေကိုဘယ်လို miss လုပ်ထားလဲဆိုတော့ပြမယ်။ Okay. အဲ့တော့ string ကဘယ်ဟာလဲဆိုတော့ကျွန်တော်ထပ်ပြမယ အဲ့တော့ဒီ string ကတော့တခြားဟွာတယ်လို့သူကအရင်ကြီးကို dynamic range နဲ့ peak or peak နဲ့ RMS level နဲ့ကအရင်အကွာကြီးလဲသိမဟုတ်တဲ့အတွက်ကြောင့်ဟောသူအရင်သွားဖိရတော့အရင်သွားညှစ်တာတော့လုံးလို့လည်းမရသေးဘူးဟောဒါပေမဲ့ဒီ speaker တွေမှာတော့ dynamic range နဲ့ဟွာနဲ့တော့တော်တော်လေးပြက်ပြက်သားသားရှိတယ် okay အများကြီးကိုကျွန်တော်တခါလဲ miss လုပ်လိုက်တယ်ဘာလို့ဆိုလို့ရှိရင်သူတို့ရဲ့အတန်ကိုပုံစံအသိမကွာဘူး string အားလုံးဖြစ်တဲ့ကြောင့် string ရှိသမျှ string တွေအားလုံးဒီထဲမှာကြားရတဲ့ string အားလုံးကိုကျွန်တော်က AUA track တစ်ခုယူပြီးတော့တခါလဲ miss လုပ်လိုက်တယ်။ကြားတဲ့သူ့ရဲ့ track မှာတော့ဟို EQ ကလိုသလောက်ပဲ။လိုသလောက်ပဲဆိုတာဟိုမတူတဲ့နေရာပေါ့။ဥမာအမ်သူဟိုပုံစံမတူတဲ့ဟာstream ဖြစ်တဲ့တဲ့ကြောင့်ကျွန်တော် low frequency ကိုမလိုဘူး။ဟို low frequency မလိုဘူး။အော်ဆိုရတဲ့ဒီဟို high string တွေမှာဆိုလို့ရှိရင်ပေါ့တကယ်လို့ဒါကျွန်တော်တို့အဲဟိုတခြား low string တွေပါတယ်ဆိုလို့ရှိရင်တော့ low string လေးတွေနဲ့ boost လုပ်ရတာရှိတယ်အဲ့တော့ကျွန်တော်အားလုံးကိုဒီ master track သူ့ရဲ့ stream ဟို AUA track ကနေတော့ကျွန်တော် miss လုပ်ထားတယ်အဲ့တော့ string track တွေကိုကြည့်လိုက် string track ရဲ့အောက်ကမှာဟို slow ဟို slow movie string ရဲ့အောက်ကလည်းအဲ့လိုပဲဒီမှာဒါ slow movie slow string ရဲ့အောက်ကလည်း string အားလုံးကို string ကိုပို့ထားတယ်ဒီမှာသူ့ရဲ့ string line အားမှာဒီရလေးဒီ ID ရောင်းနေတာဟုတ်ပြီအဲ့တော့ဒီသူ့ရဲ့ track မှာဗာထည့်ထားလဲဆိုတော့ပြမယ်နော်ဆို chorus ကတော့ဟို chorus ကဗာအတွက်လဲဆိုလို့ရှိရင်သူက chorus ကအကုန်လုံးနုသွားလာတယ်သူ့ modulation တဘောပဲသူက modulation family တွေရပဲဒီ effect ကကျွန်တော်ဒီ effect တွေပေးလိုက်မယ်ဟုတ် chorus ထည့်လိုက်မယ်ဆိုလို့ရှိရင်ဥမာ guitar clean တို့ဒါမှမဟုတ် vocal harmony တို့အဲ့လိုမျိုးအများကြီး group နဲ့လောက်ရတဲ့ဟာတွေဆိုလို့ရှိရင်လည်းဟို string family တို့အဲ့မှာ correct တွေကိုသုံးဝင်ပို့ကောင်းတယ်ဘာလို့လဲဆိုလို့ရှိရင်သူ့ရဲ့အတန်းအဟိုအဲ့လိုမျိုးအရင်စူးတာတို့ dynamic range တအားများနေတာတို့ဆိုလို့ရှိရင်သူကအားလုံးကို smooth ဖြစ်အောင်ကြားနေရတယ်တအားကြီးလုပ်လို့ရှိရင်တော့ line တွေ line ထတယ်လို့ဖြစ်ကုန်တယ် wee တွေဖြစ်ကုန်အောင်အဲ့လောက်ထိမလို့သူကကြတော့သူ volume တခုကိုပဲ left right တို့ဘာလို့သူက line ပုံစံနဲ့သွားအောင်လုပ်ပေးတာပေါ့ဒီမှာကြီးကျွန်တော် ring ကို1 by 1 ထားရတဲ့အကြောင်းသူကတပါးကိုဟို ring တစ်ခုစီသွားတယ်ပေါ့ဥမာအဲ့တော့ကျွန်တော်ဒီ ring ကြီးများလိုက်မယ်ဆိုဝီဖြစ်သွားလိုက်မယ်မာ string လည်းဖြစ်တဲ့အကြောင်းကျွန်တော်ဒီလိုတော့ထားရတယ် 1 ပေါ့အဲ့တော့လို့တော့ကျွန်တော်တင်ယူထားတယ်အဲ့ correct ပြလိုက်ပြီโอเคနောက်ထပ်တနေရာကိုထပ်ပြီးပြောင်းပြီးနားထောင်ကြည့်လိုက်ဒီနားပဲဖြစ်ကျွန်တော်ကဒီကောင်ကအဲ့လို wipe လုပ်တဲ့သဘောပဲသူက string နဲ့ group string တွေဖြစ်တဲ့အကြောင်းကျွန်တော်အဲ့လို correct ထည့်ထားတာပါအဲ့တော့နောက်ထပ်ကဒီမှာ compress ပေါ့အားလုံးကိုအတိုးအကျယ်ညီမျှနေအောင်လို့string family တခုလုံးပေါ့ဒီ string family ဒီ string group တခုလုံးရဲ့အတန်တွေကိုညီနေအောင်ပြီးလို့ရှိရင် dynamic range ကိုတက်နေအောင်အားလုံးကြွနေအောင်ဟိုဘယ်သူနောက်မှမကြံခဲ့အောင်ဒီ compress group နဲ့ထိန်းထားတဲ့ပုံစံပါပဲအဲ့တော့ compress ရှိတဲ့အတန်နဲ့မရှိတဲ့အတန်ကိုတစ်ခါထည့်ရှင်းပြမယ်
compress ကြတော့ဒါ string ဖြစ်တဲ့အကြောင်းကျွန်တော်ဟို ratio ကို 3.5 လောက်ထားတယ်ဒီ threshold ကတော့ကိုဘယ်လောက် level အထိဒီမှာ in ဟို string level ဘယ်လောက်ထိရှိလဲပေါ့အဲ့ပုံမှာသွားပြီး threshold လောက်အောင်ဖြစ်တဲ့အကြောင်းဟိုကိုဒီမှာကျွန်တော်ဆို minus ဟို minus 90လောက်နဲ့အဲ90လောက်နဲ့ဒီတိုင်ဟို game detection ကအစအလုပ်လုပ်နေပြီအဲ့ဟိုကျွန်တော်လိုသလောက် dynamic range ကို fix ချရတဲ့သဘောပဲအဲ့ဒီဘက်မှာပြန်ရှင်းကြလိုက်ဒီဘက်မှာဆိုလို့ရှိရင်ပို့ပြီးတော့ဟိုကများလိုက်မယ် compress baby အော်တိုးနေတဲ့ကောင်တွေလည်းဟို level လာညီပြီးကြားနေအောင်ပြီးတော့အရင်ကျယ်နေတဲ့ကောင်တွေကိုလည်းဟိုလွတ်လွတ်ပြီးကျယ်မသွားအောင်လို့အားလုံးကိုတညီတဲ့ထိန်းပေးပြီးတော့ပြီးရင်ကျွန်တော် gain ကို make up gain ကိုပြန်တင်ထားတယ်အဲ့တော့အကုန်လုံးကကြွရတယ်နားလုံးရတာအော်ကျွန်တော်ဒီ stream မှာဟို stream ဒီ group stream တစ်ခုလုံးတော့ဒါတော့ပဲပြီးရင် studio delay လောက်ထားတယ် studio delay ကြတော့ဘာအတွက်လဲဆိုရင် stream ဖြစ်တဲ့ကြောင့်ဟိုအခန်းထဲမှာ stream ရဲ့အတန်တွေကအဲ့လိုမျိုး refreshing တွေကြားထဲမှာ delay တွေနဲ့သွားနေအောင်လို့နော်အဲ့ဆိုရင်အားလုံးပေါင်းရင်ပြီးလို့ရှိရင်အဲ DI ရ orchestra အဲ့လိုမျိုး orchestra နဲ့ဟိုအခန်းကြီးအကြီးပေါ့အဲ့လိုမျိုးတခုပုံစံလိုမျိုးထားတဲ့ကြောင့်ကျွန်တော်ဒီမှာ revert ထည့်ထားတယ် low revert ထည့်လိုက်ပြီလေပေါ့ okay အဲ့တော့ဒီကောင်ဆိုလို့ဖြုတ်လိုက်မယ်နားအောင်ကြည့်သူ့အတန်းတလို့ပေါ့